မြန်မာနိုင်ငံမှာဒီကနေ့အကြုံတွေ့နေရတဲ့နိုင်ငံရေးပြဿနာရဲ့အဓိကထွက်ပေါက်ဟာစစ်မှန်တဲ့ Federal စနစ်ကိုအခြေခံတဲ့ Democracy စနစ်ဖော်ဆောင်ရေးဖြစ်တယ်ဆိုတာကိုအားလုံးကတညီတညွတ်ထဲပြောဆိုနေကြပါတယ်။မြန်မာနိုင်ငံမှာအစစ်အမှန်မဟုတ်တဲ့ Federal စနစ်နဲ့အစစ်အမှန်မဟုတ်တဲ့ Democracy စနစ်တွေရှိခဲ့တာမို့ဒီတစ်ချိန်မှာတော့တကယ်စစ်မှန်တဲ့ Federal စနစ်နဲ့ Democracy စနစ်တွေလိုအပ်နေပါတယ်။နိုင်ငံရေးအင်အားစုတွေက Federal ကိစ္စကိုကြဲကြဲလောင်လောင်ပြောဆိုဆွေးနွေးနေကြတဲ့အခုလိုအချိန်မှာ Federal နဲ့ပတ်သက်လို့စဉ်းစားဖို့လိုအပ်တဲ့နိုင်ငံရေး theory ပိုင်းဆိုင်ရာတွေကိုအစဖော်ထုတ်ပေးတဲ့အနေနဲ့ပင်လုံသစ္စာအလွန် Federal ရေးရာဆွေးနွေးစရာများဆိုတဲ့ဒီအစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအစီအစဉ်မှာနိုင်ငံရေးသိပ္ပံလေ့လာသူဒေါက်ခင်မမမျိုးနဲ့ DAB MCUB Federal အခြေခံဥပဒေရေးဆွဲရေးမှာပါဝင်ခဲ့သူဖြစ်တဲ့ဦးခင်မောင်ဝင်းတို့နဲ့အတူ host အနေနဲ့ကျွန်မငြိမ်ပြေဆောင်ကအပတ်စဉ်ခေါင်းစဉ်တစ်ခုစီရွေးချယ်ပြီးမေးမြန်းဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်။ဒီတစ်ပတ်အတွက်ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့ Federal နိုင်ငံရေးစနစ်နိုင်ငံခြားကုန်သွယ်မှုနဲ့ယင်းနှိမ့်ညွန့်နှံမှုပဲဖြစ်ပါတယ်။ Okay, မင်္ဂလာပါဒေါက်ခင်မမမျိုးနဲ့ဦးခင်မောင်ဝင်း mingla ပါရှင်Okay, ပါဟုတ်ရှကင်ဲ့ mingla ပါဗျโอเคပါရှင်အရင်တစ်ပတ်ကကျွန်တော်တို့ဒီ Federal နိုင်ငံတွေကအစိုးရဘဏ္ဍာငွေနဲ့အကောက်ခွန်အကြောင်းအရင်အမြင့်ခွဲဝေမှုတွေအကြောင်းဆွေးနွေးခဲ့ကြတယ်ပေါ့နော်အတူချုပ်ပြောရရင်တော့အစိုးရတွေလဲပတ်ဖို့ဘဏ္ဍာငွေအကြောင်းပေါ့ဒါကြောင့်ဒီတစ်ပတ်မှာတော့ကျွန်မဒီ Federal နိုင်ငံတွေရဲ့နိုင်ငံခြားနဲ့ကုန်သွယ်မှုနဲ့ယင်းနှိမ့်ညွန့်နှံမှုအကြောင်းတွေဆွေးနွေးချင်တာပါ။ဘာကြောင့်လဲဆိုတော့ဒီကိစ္စရပ်တွေထဲမှာကဟို Federal အစိုးရကလုပ်နိုင်တဲ့အရာရှိသလိုမျိုးပြည်နယ်တွေကလည်းလုံနိုင်တာရှိရဲ့ပေါ့เนาะဆိုတော့ဒီသဘောသဘာဝလေးတွေပို့ပြီးတော့သိရအောင်လို့ပါရှင့်ဆိုတော့ကျွန်မမေးဖို့မေးရမယ်ဆိုရင်ပထမဆုံးအနေနဲ့မေးချင်တာကနိုင်ငံခြားကုန်သွယ်ရေး trade ဆိုတာဘာလဲအဲ့ဒါကနိုင်ငံတစ်ခုရဲ့စီးပွားရေးအတွက်ပေါ့เนาะဘယ်လောက်အရေးပါသလဲဒီကိစ္စကိုဥက္ကမောင်ဝင်းအရင်ဆုံးရှင်းပြပေးစေချင်ပါတယ်ရှင့်ဟုတ်ဖိလို့ခေါ်တဲ့ဒီကုန်သွယ်ရေးဟာနိုင်ငံတိုင်းအတွက်အဓိကကျတဲ့စီးပွားရေးလုပ်ငန်းဖြစ်ပါတယ်။ဖိတ်မရှိဘဲနဲ့ကုန်သွယ်မှုရှိဘဲနဲ့ဘယ်နိုင်ငံမှဘာစီးပွားမှလုပ်လို့မရပါဘူး။အဲ့တော့ဒါကိုကျွန်တော်အတူတူပြောရမှာဆိုရင် trade ဆိုတာဘာလဲဆိုတော့ပစ္စည်း good နဲ့ဒီဝန်ဆောင်မှု service အတွက်ကိုငွေကြေးအတွက်အလဲအလဲလုပ်ကြတာအယောင်းဝယ်လုပ်ကြတာ trade ပါပဲ။နော်အရင်တုန်းကပြန်ကြည့်မယ်ဆိုလို့ရှိရင်နော်ဒီလူ့သမိုင်းဖွံ့ဖြိုးတိုးတက်မှုကပြန်ကြည့်မယ်ဆိုလို့ရှိရင်အစောပိုင်းကာလတွေကဘာတာစနစ်လို့ခေါ်တဲ့ပစ္စည်းနဲ့ပစ္စည်းချင်းလဲလှယ်တဲ့စနစ်ကိုလုပ်ကြတယ်။ဥပမာစပါးဆိုင်တဲ့လူကစပါးဆန်စပါးပေးမယ်ဟိုဘက်ကတငါတယ်ကငါနဲ့လဲလှယ်လုပ်တယ်ဆိုတဲ့ဘောကဒါပါဆန်တိုင်းကို50ဘိတ်တာဆိုရင်ဆန်တိုင်းနဲ့50ဘိတ်တာတိုက်လဲတာဒါမှမဟုတ်လုပ်တဲ့နေမှာအခက်အခဲတွေရှိကြတယ်။ဘာကြောင့်လဲဆိုတော့အများတန်းကကိုကဆန်တိုင်းပေးလိုက်ပြီမဲ့50ဘိတ်တာလိုချင်မှလိုလိမ့်မယ်။ကိုကလိုချင်တာ5ဘိတ်တာဖြစ်နိုင်တယ်။ကျန်တဲ့ဩစာတချို့ဖြစ်နိုင်တယ်။ဆိုတော့အဲ့လိုမျိုးပဲကြောင့်အဲ့လိုအခက်အခဲတွေဖြေရှင်းဖို့အတွက်သူကဈာခံပစ္စည်းသုံးထားတယ်။အဲ့မှာငွေကြေးဆိုတာပေါ်လာတယ်။ငွေကြေးပေါ်လာတဲ့ငွေကြေးဈာခံလုပ်ပြီးတော့မှနော်ဖားလိုက်တဲ့အတွက်နော်ဒီစပားကိုသူကငွေနဲ့ပဲရောင်းတော့တယ်။ငါးနဲ့မလဲတော့ဘူး။ရပြီနော်မရတဲ့ငွေထဲမှာငါတချို့ဝယ်ဝယ်မယ်အဝတ်အစားတချို့ဝယ်ဝယ်မယ်အဲ့ဒါမျိုးလုပ်တာကြားတယ်ဆိုတော့အဲ့လိုဖြစ်လာတဲ့ခင်မှာကြတော့အယောင်းနဲ့အဝယ်ကကွဲလာတယ်အစတော့ဆိုလို့ရှိရင်အယောင်းနဲ့အဝယ်ကဒက်တို့ဖြစ်တယ်နောက်ပိုင်းမှာကြတော့ငွေကြေးပေါ်လာတဲ့ချိန်မှာအယောင်းအသက်အဝယ်အသက်ဖြစ်လာတယ်အဲ့ဒီချိန်မှာတပြိုင်တည်းတည်းဘာပါလာလဲဆိုတော့ division of labor လို့ခေါ်တဲ့နော်အလုပ်ခွဲခြားလို့ကန့်ကျင်တဲ့ပါလာတယ်ဘာကြောင့်ဆိုတော့လူတစ်ယောက်ကလိုအပ်တဲ့ဟာအကုန်လုံးကိုကသူ့ကိုယ်တိုင်ကနော်လဲလဲထွန်းစံစပါးတဲ့ site ငါလည်းဖန်အဝတ်အစားလည်းချုပ်လို့ဒါမလုပ်တော့ဘူးကိုတိုင်ရတိုင်ရမယ်လုတ်ပြီးတော့မှကိုတိုင်ရနဲ့ထုတ်လုပ်တဲ့ဟာကိုကရောင်းချမယ်ပတ်စံစုမယ်ပြလို့တဲ့ဟာပြန်ဝင်မယ်ဆိုတော့အဲ့မှာအလုတ်ခွဲခြားလုတ်ကန့်ခြင်းဆိုတာပါလာတယ်အဲ့ဒီကာလမျိုးမှာကျတော့လူတွေကဘာလဲဆိုတော့ကွန်ထရိုးလုပ်မှုကိုပုံရွက်ချေကန့်ဆိုပြီးတော့ massive production ဆိုတာလုပ်လာတယ်နော်အများများထုတ်တယ်ကုန်ကျစရိတ်နည်းတယ်အများများကြံလုပ်တယ်ပြီးတော့မှ civilization မြင့်လာတဲ့အမြတ်တပိုင်းမှာနော်တိုက်ကြီးတွေနော်အာဖရိကတိုက်ဥရောပတိုက်အာရှတိုက်ကုန်တယ်မှုတွေဖြစ်လာကြတယ်အထူးသဖြင့်အဲ့ဒီကုန်တယ်မှာဘယ်အချိန်မှာတမျိုးတည်းပြောင်းရလဲဆိုတော့1960ခုနှစ်1834လောက်ထိပေါ့လေဒီ18ရာစုနှစ်လောက်ကနေပြီးတော့19ရာစုနှစ်လောက်ထိဖြစ်လာခဲ့တဲ့ industrial revolution လို့ခေါ်တဲ့စက်မှုခေတ်ပြောင်းတောင်းနိုင်ရေးမှာလုံးဝပြောင်းထွက်သွားတယ်။အဲ့ဒီအချိန်ကာလမှာကျတော့လူတွေကစက်မှုလည်းမထုံးကလာတဲ့အတွက်ကျေးလည်းကလူတွေကမြို့ဝတ်တက်ပြီးတော့မှအလုပ်လုပ်ကြတာအလုပ်သမားတွေစိတ်ဝင်စားဖြစ်လာကြတယ်။ဒါပေမဲ့ထမအဲ့ဒီမှာ colonial ချက်ကလည်းဝါဒလည်းပေါ်လာတယ်။အဲ့ကျွန်တော် colonial ချက်ဝါဒဘာကြောင့်ပေါ်လာလဲ။ကုန်ကျန်းရရှိဖို့အတွက်ကိုနယ်မြေတွေသိမ်းပိုက်တယ်၊ကုန်ကျန်းထုတ်ယူတယ်၊ပြည်ကုန်ချောထုတ်တယ်၊ပြန်ရောင်းတယ်။အဲ့တော့အဲ့ဒီဟာကလည်းနော်ဒီစက်မှုခေတ်ပြောင်းတောင်းလိုင်းကာလမှာဒီလိုမျိုးဖြစ်နေတာလည်းမဟုတ်သေးဘူးဆိုတော့မှအဲ့ဒီအားနဲ့ချက်ကိုဘာနဲ့ကုစားလို့ရတယ်လဲဆိုတော့သိလာကြတိုင်းမှာလောလောဆောကုန်တယ်မှုဆိုတာသူတို့မြင်လာကြတယ်။လောလောဆောကုန်တယ်မှုနိုင်ငံချင်းတလောလောဆောကုန်တယ်မှုတွေကခုနပြောတဲ့ colonial ချက်ဝါဒလည်းရှော့ထားလို့ရတယ်။နော်အပြိုင်ဆိုင်လူရဲဆရာလည်းမလို့ဆိုတဲ့အမျိုးဖြစ်လာကြတယ်။
အဲ့တော့အဲ့ဒီလောလောဆယ်ကုန်သွယ်မှုတွေကတော့မှတ်တမ်းတွေပြောလာတော့1815နဲ့1915ကြားမှာအကောင်းဆုံးလို့ပြောတယ်1915ဆိုပါရမကပါစစ်အစပေါ့လေဆိုအဲ့ပြီးတဲ့အချိန်မှာတစ်ခါပြန်ပြက်သွားတယ်ကပ္ပစီဘောပြက်ခဲ့ကြမလို့1930ခုနှစ်လောက်ပါတခါ1949ခုနှစ်ဒုတိယကမ္ဘာစစ်ပြီးတဲ့အချိန်မှာကမ္ဘာနိုင်ငံအားလုံးသိလာကြတယ်ကုန်သွယ်ရေးအရေးကြီးပါတယ်ဆိုပြီးတော့မှအဲ့တော့သူကဘာလို့လဲဆိုတော့ကမ္ဘာကုန်သွယ်ရေးအဖွဲ့လှုပ်လာကြတယ်ဥဆုံးပေါ်လာတဲ့အဖွဲ့က GATT လို့ခေါ်တဲ့General Agreement on Trade and Tariffs လို့ခေါ်တဲ့ GATT လို့ခေါ်တဲ့အဖွဲ့တည်ထောင်ကြတယ်အဲ့ဒါကမ္ဘာကုန်သွယ်ရေးအဖွဲ့ဥဆုံးပေါ်လာတာအဲ့ဒီအဖွဲ့ကို1995ခုနှစ်မှာ WTO ဆိုပါလိုက်တယ်တို့ဒီအဲ့ဒါတကဘာလုံးနဲ့ဆိုင်တဲ့ကုန်သွယ်မှုအဖွဲ့ကြီးအဲ့ဒါအပြင်ကိုဒေသလိုက်ဖြစ်နေကြတဲ့ NAFTA လို့ခေါ်တဲ့တော့အမေရိကတိုက်နော်ဒီကုန်လောလောဆယ်ကုန်သွယ်ရေးအဖွဲ့တို့နော် EC ကျွန်တော် EC တစားခဲ့တော့ EU ပေါ့ဒါလည်းကုန်သွယ်ရေးအဖွဲ့တွေပြီးတော့ ASEAN ဒါကုန်သွယ်ရေးအဖွဲ့ဖြစ်လာတယ်အဲ့တော့အတူတူပြောရင်တော့အခုချိန်မှာနိုင်ငံတိုင်းနိုင်ငံတိုင်းဒီကုန်သွယ်ရေးလုပ်ငန်းတွေမှာပါဝင်နေကုန်သွယ်ရေးလုပ်ငန်းမှာပါတဲ့နိုင်ငံတွေကျန်ခဲ့တာဖြစ်ပါလိမ့်မယ်စီးပွားရေးဖွံ့ဖြိုးတိုးတက်မှုကနေပြီးတော့ဟုတ်ကဲ့ပါရှင်။ဆိုအခုဆက်ဆွေးနွေးချင်တာကပေါ့ Federal နိုင်ငံတစ်ခုအတွင်းကပြည်နယ်တွေအချင်းချင်းအကြကုန်သွယ်ရေးတွေအကြောင်းဖြစ်ပါတယ်။ဆိုပြည်နယ်တွေကလည်းနိုင်ငံရေးအရာပေါ့နော်ကိုပိုင်အုပ်ချုပ်ခွင့်လို့အခွင့်အာဏာလည်းရှိတာဆိုတော့လေဖြေရှင်းမှုတွေအ ਨੇ ဆုံးဖြစ်မှာအများဆုံးအောင်မြင်နိုင်တဲ့ကုန်သွယ်ရေးစနစ်ကိုပြည်နယ်တွေအချင်းချင်းကြားမှာဟိုကုန်သွယ်မှုအပြန်အလှန်အကျိုးရှိအောင်ဘယ်လိုမျိုးအခြေခံမူတွေနဲ့ဆောင်ရွက်တယ်လဲသိချင်တာပါရှင်။ဒီမိကွန်းကတော့ဒေါက်တာမမမျိုးဖြေပြီးပါနော်။ဟုတ်ကဲ့ပါရှင်။ကျွန်တော်တို့ဒီဖက်ဒရယ်ပြည်အောင်စုအတွင်းထဲမှာရှိကြတဲ့ state တွေအကြားမှာပေါ့လေအေးဒီပြည်နယ်များအခြားနေရာတွေမှာဖက်ဒရယ် unit များအခြားမှာကုန်သွယ်မှုတွေလှုပ်ဆောင်ခြင်းအပြင်ကအရေးကြီးဆုံးကဟိုခုနကတော့အခုမှဝင်ဆွေးနွေးသွားတယ်လို့ပဲ efficiency တက်လာတယ်ပြီးတဲ့အခါကျတော့အရေးကြီးတာကတိုင်းပြည်အတွက်အရေးကြီးဆုံးကထုတ်လုပ်မှုမြင့်မားဖို့ပေါ့နော် productivity မြင့်မားဖို့လိုအပ်တယ်အဲ့ဒီအတွက်တွေကိုပို့မှုပြီးတော့အားကောင်းလာစေတယ်နောက်ပြီးတဲ့အခါကျတော့တော့ဒီကျမတို့ poverty reduction ဆင်းရဲမှုမှုလျှော့ချရေးတွေအတွက်လည်းဒါကအကျိုးကျေးဇူးရှိလာတယ်။နောက်တစ်ချက်ကကျတော့ဈေးနှုန်းတွေပေါ့နော်။ကုန်ပစ္စည်းနဲ့ပတ်သက်ပြီးတော့ဈေးနှုန်းတွေအနေထားတွေမှာ comparative advantage ကိုအသုံးပြုနိုင်လာတာဖြစ်တဲ့အတွက်ဈေးနှုန်းတွေကလျော့လာတယ်။နောက်တစ်ခါကျတော့ပြိုင်ဆိုင်မှုအားရလည်းပို့ပြီးတော့အားကောင်းလာပြီးတော့ innovation နဲ့အားပို့ပြီးတော့အကောင်းလာတယ်ပေါ့နော်အဲ့လိုအခြေအနေမျိုးရှိတာဖြစ်တဲ့အတွက်အဲ့ဒီပြည်နယ်များတွေအခြားနေရာတွေမှာ interstate commerce နဲ့ပတ်သက်ပြီးရတာကြတော့တော့ဒါပြည်နယ်များအခြားနေရာတွေကကုန်သွယ်မှုတွေကိုလှုပ်ဆောင်မှုတွေရှိလာတယ်အဲ့တော့ဒီ US ရဲ့ constitution law မှာ interstate commerce တောက်ပေါ်ပြထားပြီးတဲ့အခါကြတော့ commercial transition တွေဒီနေသားတွေက state boundary တွေကိုဟိုကျော်လွှားသွားပြီမဲ့ခါကြတော့ state တစ်ခုအတွင်းနေမဟုတ်ဘဲနဲ့ပြည်နယ်တစ်ခုရဲ့နယ်နိမိတ်ကိုကျော်လွှားပြီးတော့လှုပ်ဆောင်နိုင်မှုဥစ္စာအတွေ့အကြုံလေအားကောင်းအောင်လို့အတွက်အားဖြည့်ဆောင်ရွက်ပေးဖို့အတွက်အနေထားလေးတွေပါပါတယ်။အဲအဲ့တော့ဒီပုံမှန်ရှိခဲ့တဲ့သဘောတရားအနေထားကအားဒီကုန်သွယ်မှုဟာဆိုရင် free flow ဖြစ်ရမယ်။ state တွေအခြားနေရာမှာဆိုလို့ရှိရင် federal နဲ့နောက်ပြီးတော့ဒီပြည်နယ်က regulation တွေနဲ့ပုံမူပြီးတဲ့ခါကြတော့အားကောင်းအောင်လို့အတွက်လှုပ်ဆောင်ရမယ်ဆိုတဲ့အနေထားဥစ္စာလေးတွေရှိပါတယ်။အဲ့ဒီ free flow of trade ကိုပဲရဲ့ဒီ1962လီဂုနဲ့ Civil Rights Act ပေါ့နော်အဲ့ဒီက Title 2မှာလည်းထပ်မံပြီးတဲ့အခါကျတော့ဖော်ပြထားခဲ့တဲ့အနေထားအစားလေးတွေရှိပါတယ်အဓိကကတော့ Commerce နဲ့ပတ်သက်ပြီးတဲ့အခါကျတော့တော့ဒီ Federal Legislation ကိုတော်တော်လေးအလေးနဲ့ထားပြီးတဲ့အခါကျတော့မှဒီ Commerce Clause ကိုပေါ့နော် Constitution ရဲ့ Commerce Clause ကိုထည့်သွင်းပြီးတဲ့အခါကျတော့ဆောင်ရွက်ခဲ့ပါတယ်နောက်တစ်ခါဒီ Interstate Commerce အားကောင်းစေဖို့အတွက်1882ခုနှစ်မှာ Interstate Commerce Commission ICC ကိုဖွဲ့စည်းခဲ့တယ်အစောပိုင်းကဏ္ဍတွေကတော့ဒါဒီဟိုစရထားလမ်းနေတဲ့ဒီပတ်သက်ပြီးတော့ railroad industry အတွက်ကိုစတင်ပြီးတဲ့အခါကျတော့လှုပ်ဆောင်ခဲ့ပြီးတော့နောက်ပိုင်းမှာတော့ဒါဒီကျွန်မတို့လေအေးဒါဒီကုန်ကားတွေနောက်ပြီးတဲ့အခါကျတော့သင်္ဘောတွေအေးအဲ့ဒီအထိပေါ့လေ now interstate carrier တွေအဆင့်ထိကိုပို့မှုပြီးတော့ခြေပြန့်စွာတွေနဲ့ဆောင်ရွက်ခဲ့တဲ့အနေထားဥစ္စာမျိုးတွေရှိတယ်။အဲအဲ့လိုတွေလှုပ်ဆောင်ရင်းတဲ့ခါကျတော့နောက်ပိုင်းတွေပေါ့လေအေးဒါဒီ1980 80ကာလတွေအနေထားထဲမှာတော့ ICC ကိုပြန်လည်ပြီးတော့ပြင်ပြောင်းလေးဖွဲ့စည်းပြီးတော့ဒီ1996မှာတော့အဲ့ဒီ ICC ရဲ့ဒါဒီတောင်းရင်းတွေကိုဟိုဒါဒီ US ရဲ့ State Department of Transportation ကိုလွှဲပြောင်းပေးခဲ့တဲ့အနေထား
ားဥစားရှိပါတယ်။နောက်တစ်ခုအနေထားဥစားမျိုးအနေထားလေးကတော့ free competition တွေဖြစ်တဲ့အနေထားတွေကိုဆိုရင် interstate AG commercial ventures တွေမှာလှုပ်ဆောင်မှုအနေထားဥစားတွေမှာပြိုင်ဆိုင်မှုတွေကိုအားကောင်းအောင်လုပ်အတွက်လှုပ်ဆောင်ပေးရမယ်။အဲ့ဒီပြိုင်ဆိုင်မှုတွေကိုဝင်ပြီးတော့ဈေးကွက်ကိုထိန်းချုပ်မှုအနေထားတွေကိုမလှုပ်ဆောင်ရဘူးဆိုတဲ့ဥစားအနေထားပေါ့နော်။ဒါနဲ့ပတ်သက်ပြီးတော့1890 Sherman Act ရဲ့1914 Clayton Act ရဲ့မှာဒါဒီဖော်ပြထားတဲ့အနေထားပုံစံလေးတွေရှိပါတယ်။ဒါကတော့ monopoly တွေကိုထိန်းချုပ်ပြီးတော့ free interstate commerce အနေထားအတွက်ကိုဆောင်ရွက်တဲ့အပိုင်းခဏလေးဖြစ်ပါတယ်။နောက်ပိုင်းနေထားတဲ့မှာတော့ဒီ Sherman ရဲ့ Clayton Act ကိုပြန်လည်ပြီးတော့ order ဒီဟာလုပ်ဖို့အတွက်ပေါ့နော် accountable ဆောင်ရွက်ဖို့အတွက်ဆိုပြီးတဲ့ခါကျတော့ Federal Trade Commission FTC ကို1914မှာဖွဲ့စည်းပြီးတဲ့ခါကျတော့မှဆောင်ရွက်တဲ့1939လောက်ရောက်တဲ့ခါကျတော့ Fair Trade Legislation တွေချလာတာတွေရှိတယ်။နောက်ပိုင်းတွေမှာ Civil D Aeronautics Vote တွေ Federal Communication Commission ပေါ့ဒါကတော့ Broadcasting တို့ Television တို့တွေနဲ့ပတ်သက်ပြီး FCC E Broadcasting တို့နောက် FTC E Antitrust Provision တို့ဒါတွေကိုလည်းဖွဲ့စည်းပြီးတဲ့ခါကျတော့ဆောင်ရွက်လာကြတဲ့အနေအထားပုံစံလေးတွေရှိပါတယ်။အခုနောက်ပိုင်းတွေမှာတော့ New Federalism ဆိုတာပို့ပြီးတဲ့ခါကျတော့လေထွန်းကားလာတဲ့အနေအထားပုံစံလေးရှိတယ်။အဲဒါဒီ state တွေထဲမှာရှိတဲ့ power တွေကိုပုံမူပြီးတဲ့ခါကျတော့အားကောင်းလာစေတဲ့အနေအထားပေါ့1930လောက်က American မှာဒီ US မှာကဒီဖြစ်ခဲ့တဲ့အနေအထားတွေမှာဒီဟိုစပေါ့နော် Roosevelt ရဲ့ New Deal program တွေရှိခဲ့တယ်။အဲ့လိုအနေအထားတော့ state တွေကနည်းနည်းလေးအားမကောင်းတဲ့အနေအထားဥစားတွေကနေအခုဒီဟို New Federalism ပေါ်ပေါက်လာပြီးသားအနေအထားဥစားတွေမှာတော့ပုံမူပြီးတဲ့ခါကျတော့ state တွေရဲ့ power တွေကပုံပြီးတဲ့ခါကျတော့အားကောင်းလာတဲ့အနေအထားပုံတန်လေးတွေရှိပါတယ်။ So the new federalism နဲ့အညီပေါ့လေဒီ1995အခု2000နောက်ပိုင်းနေမှာတော့ new federalism ကတော်တော်လေးကိုကျက်ပြတ်နဲ့အယူဆသဘောတရားဖြစ်လာပြီးတော့ policy ပေါင်းများစွာကိုတည်ရောက်မှုတွေလည်းပြန်ပြီးတော့ရှိပြီးတော့ interstate commerce အတွက်ဒါပုံမူပြီးတော့အကောင့်စီသော state power တွေကိုဟိုဒါဒီဆောင်ကျင်းပေးနေတဲ့ facility လုပ်ပေးနေတဲ့အနေအထားမှာရှိပါတယ်ရှင်။ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်အခုတစ်ခေါက်မှာတော့ဥက္ကမဝင်းစွန်နေပြည်ကိုအလှည့်ပေးကြပါတယ်ကျွန်တော်တို့မြန်မာနိုင်ငံဆိုလို့ရှိရင်ဥသိမ်းစိန်အစိုးရလက်ထက်မှာယင်းနှိမ့်မြုံနှံမှုကော်မရှင်ဖွဲ့ပြီးတော့နိုင်ငံခြားယင်းနှိမ့်မြုံနှံမှုကိုဖိတ်ခေါ်ရမှာဒေါ်လာ5သန်းအထိရဲပေါ့နော်ပြည်နယ်တိုင်းအစင်အားဆုံးဖြတ်ခွင့်ရှိပြီးတော့ဇန်နဝါရီကျတော့ဘဟုကပဲစီစစ်ခွင့်ပြုမယ်လို့သတ်မှတ်ထားတယ်ပေါ့လေဆိုတော့အခုမေးချင်တာကလေဒီ Federal နိုင်ငံတစ်ခုမှာပြည်နယ်တွေကလက်ခံဆုံးဖြတ်နိုင်တဲ့နိုင်ငံခြားယင်းနှိမ့်မြုံနှံမှုနဲ့ပတ်သက်လာလို့ရှင်ပေါ့နော်အကန့်အသတ်လုပ်ထားတာမျိုးတွေရှိလားရှင်ဟုတ်ကဲ့ဒီမေးခွန်းကတော့ဘာလဲဆိုတော့ခုနဒေါက်ခင်မမမျိုးဖြစ်သွားတာကဖက်ဒရယ်နိုင်ငံတို့ကတည်းကပြည်내ချင်းချင်းကုန်သွယ်မှုယင်းနှိမ့်မြုံနှံမှုပေါ့နော်အခုကျွန်တော်မေးတဲ့ခွန်းကဖက်ဒရယ်နိုင်ငံတို့ကတည်းကပြည်내တကူကနိုင်ငံခြားတိုင်းပြည်တွေနဲ့လုပ်တဲ့ကုန်သွယ်မှုဖြစ်တာပေါ့နော်အဲ့ဒီဟာကိုကျွန်တော်ခုနအမေရိကန်ပြည်ထောင်စုဥပမာပဲကျွန်တော်ပြန်ယူပေးချင်ပါတယ်ဘာကြောင့်ဆိုအမေရိကန်ပြည်ထောင်စုကဒီနေရာမှာဖက်ဒရယ်လစ်ဇင်မှာလည်းရှေ့ရဥဆောင်ဖြစ်တယ်လို့စီးပွားကုန်သွယ်မှုမှာလည်းရှေ့ရဥဆောင်ဖြစ်တယ်လေအဲ့တော့လေ့လာကြမော်ဒယ်တွေကသူကအများရှိတဲ့အတွက်နော်ဒီအမေရိကန်ပြည်ထောင်စုဥပမာပဲကျွန်တော်ပြီးချင်ပါတယ်ကျွန်တော်ဒီမှာဟိုပေါ့နော်ဟို screen sharing လုပ်ပြီးတော့တချို့ဟို point တွေကျွန်တော်တင်ပြချင်တာရှိပါတယ်ဦးဆုံးကျွန်တော်ပြချင်တဲ့ဟာကဒီဟာလေးပါဒါကဒါအမေရိကန်ပြည်ထောင်စုမှာရှိတဲ့ပြည်နယ်50အလုံးအဆုံးကြီးဆိုပြည်နယ်50စုစုပေါင်းရဲ့ပြည်နယ်တစ်ခုချင်းစီရဲ့ GDP နော်တနည်းစာနော်ကုန်ထုတ်လုပ်မှုကိုပြောထားတာထိုက်ဆုံးမှာရှိတာကယ်လီဖိုးနီးယားနော်ဒုတိယကယ်လီဖိုးနီးယားကနော်ပထဝီနေတာတော့အကြီးဆုံးမဟုတ်ဘူးသူတက်ကြည့်တာအလက်စကာတော့ပါလို့ရှိတာပေါ့ဒါပေမဲ့လူကြီးအများဆုံးစီးပွားဖွံ့ဖြိုးအများဆုံးအမေရိကန်တနိုင်ငံလုံးရဲ့စီးပွားရေးတဝက်လောက်ကသူ့မှာပေါ့ဖြစ်နေတဝက်နီးနီးလောက်ကပြီးတော့မှဒုတိယနေရာမှာလိုက်တာတက်ဆာတတိယနေရာမှာနယူးယောက်ပေါ့လေထိတ်ဆုံးကသုံးခုပေါ့ဒါတော့မှတော့ဒုတိယနဲ့တတိယသူ့ရဲ့တဝက်စီလောက်ကသွားကျန်နေတယ်နော်ဆိုတော့အဲ့ကယ်လီဖိုးနီးယားအရင်ကြီးပါတယ်နော်နာမည်ကျော်ဟောလီဝုဒ်ဒီပါလေရှိရဲ့အိန္ဒိယပေါ့နာမည်ကျော် Apple Phone Product တို့ထုတ်ကြလဲဒီဟာတွေပေါ့နော်အဲ့တော့အဲ့ဒီလောက်ကြီးတဲ့ကယ်လီဖိုးနီးယားเนาะနိုင်ငံခြားတက်ပြီနဲ့ဘယ်လိုကုန်ကံမှုရှိလဲဆိုတော့ကျွန်တော်ဒီဟာလေးပြချင်ပါတယ်ဒါကကယ်လီဖိုးနီးယားအစိုးရထုတ်ထားတဲ့ Foreign Direct Investment in California တိုက်တယ်ရေးထားပါတယ်အဲ့ဒါကဒီ2023ခုနှစ်အတွက်ဒီနှစ်အတွက်ကိုအခြေပြုပြီးတော့ကျွန်တော် projection လုပ်ထားတဲ့ဟာတွေပါเนาะအခုဒီနှစ်ကမကုန်သေးဘူး projection လုပ်ထားတဲ့ဟာဆိုတော့ဒီမှာ
အဲ့မှာသူ့ထဲမှာလာပြီးရှင်းပြနေတဲ့နိုင်ငံတွေသူကစီရင်လုပ်ထားတယ်အဲ့ခေတ်ဆင်တဲ့ဒီမှာစုစုပေါင်းသူစီရင်ပြုစုတင်ပြတာနိုင်ငံ20ရှိတယ်အဲ့ခေတ်ဆင်နေတဲ့အများဆုံးရင်းနှီးမြှုပ်နှံတဲ့နိုင်ငံ20ပေါ့လေအဲ့ထဲကျွန်တော်တချို့နိုင်ငံတွေကျွန်တော်ကြည့်ကြရအောင်အဲ့တော့အဲ့ထဲကဒီမှာတရုတ်ကကမ္ဘာမှာဒဏ္ဍာရီဒုတိယအကြီးဆုံးနိုင်ငံအမေရိကန်ဒီအဲ့တရုတ်နဲ့ကယ်လီဖိုးနီးယားကုန်သွယ်မှုဘယ်လိုရှိလဲဆိုတော့ကျွန်တော်ကြည့်ကြအောင်နော်နှိပ်ကြည့်မယ်ဒီမှာတွေ့ရတဲ့ဟာကနော်ဒါစက္ကန့်တန်းမှာ0.3 trillion ဆိုတာတရုတ်နိုင်ငံရဲ့ GDP ပြောတာတရုတ်နိုင်ငံရဲ့ GDP အဲ့ထဲကနေပြီးတော့တရုတ်ကကယ်လီဖိုးနီးယားမှာ CA Job Supported by FDI ဆိုတာတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုနဲ့ကယ်လီဖိုးနီးယားထဲမှာအလုတ်ဖန်တီးပေးထားတာ18,300ကျော်ရှိတယ်နော်တခါဒီမှာရေးတာ two way trade ranking နော်နိုင်ငံဓာတ်ရိုက်ကုန်သွယ်မှုကဘယ်လိုရှိလဲဆိုတဲ့ဟာကနံပါတ်1နိုင်ငံဓာတ်ရိုက်ကုန်သွယ်မှုဆိုတာကကယ်လီဖိုးနီးယားပြည်နယ်နဲ့တရုတ်နဲ့ကုန်သွယ်မှုကအများဆုံးဖြစ်တယ်တန်ပေါ်ဘယ်လောက်လဲ162ဒါမှခွန်တက်ကွန်ဘီလီယံရှိတယ်တစ်နှစ်တာကုန်သွယ်မှုကဒါတရုတ်နဲ့တခါနောက်တနင်္ဂနွေကျွန်တော်ကြည့်ကြရအောင်နမူနာအနေနဲ့ကျွန်တော်ဂျာမနီကြည့်ကြရအောင်ဂျာမနီကတော့ဥရောပမှာဒဏ္ဍာရီအကြီးဆုံးနိုင်ငံဂျာမနီနဲ့ကုန်သွယ်ရဘယ်လိုရှိလဲပေါ့အဲ့တော့ဒါဂျာမနီနဲ့ကုန်သွယ်အပေါ်မှာရေးထားတဲ့4.22 trillion ဆိုတာဒါဂျာမနီရဲ့ GDP တရုတ်နဲ့ဆိုင်ရင်4ဘုံတော့ပေါ့ပဲရှိတယ်သူကတရုတ်က4ဆလောက်ကြီးတာပေါ့နော်အဲ့တော့တခါဂျာမနီရဲ့ရင်းနှီးမြှုပ်နှံမှာတော်တော်များတယ်ကယ်လီဖိုးနီးယားမှာတရုတ်ထက်တောင်များသလိုဖြစ်နေတယ်ဒီမှာဟောပေါ့လေဒါကြောင့်တော့အလုတ်ဖန်တီးပေးမှုက4,000 5,000ကျော်ရှိတယ်ဂျာမနီရဲ့ရင်းနှီးမြှုပ်နှံမှုကအလုတ်ဖန်တီးပေးမှုကတခါဂျာမနီနဲ့ကယ်လီဖိုးနီးယားကုန်သွယ်မှုကြတော့ဟောပေါ့နံပါတ်10နေရာရှိတယ်သူကနိုင်ငံ20ဒါမှမဟုတ်နံပါတ်10နေရာလည်းရှိတယ်ပြီးတော့နှစ်စဉ်ကုန်သွယ်မှုပမာဏကတော့19ဒေါ်လာ5,300ဘီလီယံရှိတယ်ဒီမှာရေးထားတဲ့ direct flight per week ဆိုတာ direct လေရင်ပြန်အဲ California နဲ့ Germany နဲ့ direct လေရင်ပြန်တပတ်ကို29ခေါက်ရှိတယ်ဆိုတော့တရက်ကိုလေရင်4စီးလောက်ရှိနေတယ်တရက်ကိုလေရင်4စီးလောက်သွားနေတယ်ဒါရက်ကုန်သွယ်မှုဘယ်လောက်များနေလဲဆိုတာပြရတဲ့သင်္ကေတပြီးတော့မှ Germany ရဲ့ရင်းနှီးမြှုပ်နှံမှုကဏ္ဍပြပါလေဒီမှာဖားရှိတယ် food and beverage အစားအသောက်လုပ်ငန်းရှိတယ် electronics ရှိတယ်သတ္တုမက်တယ်ရှိတယ်အော်တိုမိုဘိုင်းကားတွေရှိတယ် machine tool ဆက်မှုအပိုပစ္စည်းတွေရှိတယ်ဆိုတော့ဒါမျိုးပေါ့အဲ့တော့ပြောချင်တဲ့ဟာကခုနဟိုပေါ့နော်ဒီငွေပြေစုံနေခဲ့တယ်လို့မြန်မာနိုင်ငံမလို့ငားမနေမဲ့ကန့်သက်ခြင်းဆိုတော့မရှိဘူးအကန့်သက်မဲ့ဒါ federal သဘောတရားနဲ့ကြည့်ဖို့ကျွန်တော်မြန်မာနိုင်ငံ federal မဟုတ် federal ဖြစ်လာရင်အဲ့ဒါမျိုးမင်းတို့ပြည်နယ်ဘလောက်ပဲလို့ဆိုတော့ကန့်သက်ချက်တွေထားလို့မရဘူး free trade ကို free investment ကိုမြှင့်တင်ပေးဖို့လိုတယ်ဒါကကျွန်တော်ပြောပြခဲ့တဲ့ဥပမာတွေနှိုင်းချင်ကြည့်ရင်သိတယ်အဲ့တော့ federal နိုင်ငံတစ်ခုမှပြည်နယ်ပြည်နိုင်ငံခြားတိုက်ပြီးတဲ့ဓာတ်ရိုက်ကုန်သွယ်မှုရင်းနှီးမြှုပ်နှံမှု diet လက်ခံမှုကအကန့်အသတ်မရှိရှိပါတယ်ဒါကျွန်တော်အမေရိကန်ကယ်လီဖိုးနီးယားပြည်နယ်ဥပမာပဲပြောခဲ့ခြင်းဖြစ်ပါတယ်ကြာဆက်နောက်ကမ္ဘာနိုင်ငံတွေကြားကုန်သွယ်ရေးမှာဆိုလို့ရှိရင်ကုန်သွယ်ရေးလုံငွေပြတာက trade deficit ပေါ့နော်ဖြစ်တာဒီကုန်သွယ်ရေးပုံငွေရတာကြတော့ trade surplus ဖြစ်တာတွေကြားဘူးတယ်ပေါ့နော်အထူးသဖြင့်ဒီ trade deficit ဖြစ်ရင်အစိုးရတွေကအနီးလိုက်ရှာကျော်လွှားနိုင်အောင်စူးစမ်းကြရတယ်လို့ကြားဘူးတယ်နောက် federal နိုင်ငံတစ်ခုမှာပေါ့ပြည်နယ်အချင်းချင်းကုန်သွယ်ရမှာလဲ trade deficit ကုန်သွယ်ရေးလုံငွေပြတဲ့ပြဿနာတွေရှိမယ်လို့ကျွန်မထင်တယ်ပေါ့နော်အဲ့လိုဖြစ်လာရင်ဘယ်လိုမျိုးထိန်းချတယ်လဲဆိုတာကိုဒေါက်တာမမမျိုးရှင်းပြပေးစီချင်ပါတယ်ရှင်ဟုတ်โอเคပါရှင်ပထမအဦးဆုံးအနေနဲ့ trade deficit အခြေအနေလေးပေါ့နော် service ဆွေးနွေးချင်ပါတယ်အဲ့တော့ trade deficit ဘယ်အချိန်မှာဖြစ်တယ်လဲဆိုရင်အဲ့ဒီတိုင်းပြည်ရဲ့ဟိုဒီသွင်းကုန်တန်ဖိုးတွေအေးအဲ့ဒီဒီ import value တွေကဘာဒီတိုင်းပြည်တွေကနေပြန်ပြီးတော့ပြန်ပြီးတော့ပို့ကုန်တမိုးတွေထက်ပို့ပြီးတော့များတဲ့အချိန်လေးကြာရင် trade deficit ပြန်ပြီးတော့ဖြစ်ပါတယ်။ဒါကအာဒီကုန်သွယ်ဒီဟိုစားတွေရောကုန်ရောနောက်ပြီးတဲ့အခါကျတော့ဝန်ဆောင်မှုတွေရောပေါ့နော် goods or services တွေရောအဲ့လိုအနေထားထဲမှာတနည်းအားဖြင့်ပြောရင် trade deficit ဆိုတာတိုင်းပြည်တစ်ခုအနေနဲ့ goods နဲ့ services တွေကိုသူရောင်းချနိုင်သောပမာဏထက်ပို့ပြီးတော့ဝယ်ယူရတဲ့အခြေအနေပေါ့လေဒီလိုနေသားမှာ trade deficit ဖြစ်ပါတယ်အဲ့တော့အဲ့ဒီလို trade deficit ဖြစ်တဲ့အခါကျလို့ရှင်ရေအလုတ်ခိုင်ခင်လန်းနဲ့ပတ်သက်ပြီးတော့ကောနောက်တစ်ခါကျတော့စီးပွားရေးနဲ့ပတ်သက်ပြီးဖွံ့ဖြိုးတိုးတက်မှုတွေရောဒါတွေကိုထိခိုက်မှုတွေရှိစေပါတယ်အဲဒီ trade deficit နဲ့ပတ်သက်ပြီးတော့ကဏ္ဍဥစ္စာအနေထားဆိုလို့ရှင်ရေသူက US politician တွေမှာဆိုလို့ရှင်လေ US ရဲ့ bilateral trade deficit နဲ့ပတ်သက်ပြီးအခါကျတော့တကယ်ဒ
debate တွေဖြစ်ကြတယ်ပေါ့နော်။အော်အဲ့လို debate တွေဖြစ်ကြတဲ့ခါတွေမှာဆိုလို့ရှိရင်လေ bilateral trade deficit နဲ့ပတ်သက်တဲ့ campaign တွေကိုဆိုလို့ရှိရင်လေ2026 presidential campaign မှာဒါတကယ် thematic issue တစ်ခုအနေနဲ့လေသုံးသွားတဲ့အနေအထားပုံစံမျိုးလေးတွေဖြစ်တယ်ပေါ့နော်။အဲ့တော့ဟောတကယ်လို့များ trade deficit ကိုဟိုဒါသူ့အနေနဲ့ဒါဒီ cutting လုပ်ပေးမယ်။အဲအလုပ်ကိုင်ဖွင့်လန်းနေဖန်ပြီးပေးမယ်ဆိုပြီးတဲ့ခါကျတော့ဒါ2026မှာတော့ဒါ presidential ဒီဟိုဟာပေါ့အရင်ဟိုစာ former president ဟိုစာ Donald Trump က presidential candidate အချိန်ဒီမှာတော့လေဒါဒီဆွေးနွေးသွားတဲ့အနေအထားပုံစံမျိုးလေးတွေကိုရှိခဲ့တဲ့အနေအထားပေါ့လေဘလို့ပဲဖြစ်ဖြစ်ဒီ trade deficit ဖြစ်တဲ့အခါတွေခါကြလို့ရှိရင်တော့တိုင်းပြည်ရဲ့ saving rate နဲ့ investment rate ကဆိုလို့ရှိရင်ရဲ့အဲ့ဒီမှာ imbalance သွားပြီးတဲ့ခါကျတော့ပိုပြီးတဲ့ခါကျတော့ဖြစ်တဲ့အနေအထားအဲ့ဒီလိုမျိုးဖြစ်တဲ့အနေအထားဆိုလို့ရှိရင်ရင်းဒါကဒီ American ပြည်အောင်စုကိုနမူနာပေးမယ်ဆိုလို့ရှိရင်တော့အဲ့လိုအနေအထားဆိုလို့ရှိရင် foreign investment တွေလက်ခံတာဒါမှမဟုတ်တဲ့ခါကျရင် foreign lender တွေဇာတ်နေငွေတွေချီယူတာပေါ့လေရဲ့အဲ့ဒီအနေအထားပုံစံမျိုး foreign lending နဲ့investment ကိုဒါဒီနည်းစနစ်တစ်ခုအနေနဲ့ပေါ့လေအသုံးပြုရပါတယ်နည်းလမ်းမျိုးစုံတော့ရှိပါတယ်သို့တော်လည်းဒီလိုပုံစံဒီနဲ့ဒါဒီအသုံးပြုကြရတဲ့အနေအထားပုံစံမျိုးရှိပါတယ်အဲ့လိုမျိုး foreign capital inflow ကိုဝင်အောင်လို့အတွက်လုပ်ပြီးတော့ trade deficit ကိုကုစားကြတဲ့အခါမှာနိုင်ငံငယ်တွေအနေအထားဥစ္စာမျိုးတွေအနေအထားမှာကြတော့တော့ risk တွေတော့ရှိတယ်ပေါ့နော်ဥပမာဆိုရခါကြလို့ရှိရင်ရင်ဒါဒီ Thai တို့ Indonesia တို့ Malaysia တို့1990ဆိုပိုင်းကာလတွေတော့သူတို့ trade deficit တွေဖြစ်တဲ့အခါတွေမှာဟာဒီတန်းပြည်တွေကို foreign capital တွေကိုအများအပြားဝင်လာအောင်လို့အတွက် inflow ဝင်လာအောင်လို့အတွက်လုပ်ပြီးတော့ကုစားကြတယ်ဒါမိခါကြတော့ဒီ Asia Financial Crisis က98မှာဖြစ်ကောဖြစ်တော့အဲ့ဒီနိုင်ငံသားကြီးနည်းမြုံနဲ့လုံနေကြတဲ့သူတွေကတန်းပြည်တွေကနေအမြန်ပြန်ပြီးရဲ့ခါကြတော့ပြန်ထွက်ကြရောပေါ့နော်အဲ့လိုနေထားဆိုရခါကြတော့ဒါဒီဘာပဲပြောပြောတော့ဒီအစတိုက်အတွက်တော့တကယ် painfulness နေရခဲ့ဘူးလေပေါ့နော်ဆိုတော့ဒါဆိုရင်ကျမတို့ကကြီးနေတဲ့ဈာတွေထဲမှာ deficit ဖြစ်ရင်ပေါ့ပေါ့နော်ပြည်နေတဲ့ဈာတွေထဲမှာ deficit ဖြစ်ရင်လည်း fiscal relation တွေကိုပြန်ပြီးတဲ့အခါကျတော့ကျမတို့ညှိရမှာဖြစ်ပါတယ်အဲ့လိုညှိတဲ့အခါတည်းမှာအာဒီ type 1ညှိညီပုံစံအနေထားကတော့ဟောဒါဒီပြည်နေတွေအတွင်းနေတဲ့ကိုဆိုလို့ရှိရင်ကျမတို့တွေအေးဒါဒီ capital flow တွေဝင်လာအောင်လို့အတွက်ဒါဒီအသွင်းရမှာပေါ့လေ injection လုပ်ပြီးတဲ့အခါကျတော့ fiscal capacity challenges တွေကိုဖြေရှင်းပြရမယ့်အနေထားရှိတယ်အဲဒီလိုမျိုး trade deficit ကြောင့်တရားမှုရှိလာတဲ့asymmetric impact တွေပြည်နယ်တစ်ခုနဲ့တစ်ခုနဲ့တူမှာမဟုတ်ဘူးဒါတွေပေါ်တွေထဲမှာပြန်ပြီးတော့လှုပ်ဆောင်ရမယ့်ကိစ္စရပ်တွေရှိတယ်နောက်ပြီးတော့ဒီ type 2နဲ့ပတ်သက်ပြီးတဲ့အခါကျတော့ delineation challenge တွေပြန်ပြီးရခါကျတော့ရှိနိုင်ပါတယ်ဒါတွေကိုလည်းဒီစင်ခေါ်ချက်တွေကိုပြန်လည်ပြီးတော့ဖြေရှင်းရမယ့်ဥစ္စာအနေထားတွေရှိတယ်အထူးသဖြင့်ခါကျတော့ဒါဒီ accountability measures တွေအသုံးပြုပြီးတဲ့ခါကျတော့ input management တွေလုပ်ဆောင်ပြီးတဲ့ခါကျတော့လုပ်ပြရမယ့်အနေထားတွေဖြစ်ပါတယ်နောက်တစ်ခါ type 3အနေနဲ့အဲဒါဒီဖြေရှင်းဆောင်ရွက်ပြရမယ့်အနေထားတွေကတော့ coordination နဲ့ monitoring challenge တွေကိုဖြေရှင်းပြရမှာဖြစ်ပါတယ်ဒါတွေကတော့တော့ဒီ cross border issue case ရဲ့အနေထားတွေနောက်ပြီးတဲ့ခါကျတော့ဒါဒီ communication တွေ public communication ကိစ္စရပ်တွေ coordination ကိစ္စရပ်တွေမှာဖြည့်ဆင်းဆောင်ရွက်ရမယ်အနေထားပုံစံလေးတွေရှိပါတယ်အဲဒီကကတော့ကျမတို့ဒီအချို့ပညာရှင်များတွေကတော့ဒါဟိုအကြံပြုကြတာတွေကတော့ territorial financing formula တို့ local financing formula တို့တွေကိုအသုံးပြုပြီးတော့ဟောဒါဒီ interstate commerce ရဲ့ trade deficit ပြဿနာအနေအထားတွေခါကြလို့ရှင်ရင်ရင်းဖြေရှင်းဆောင်ရွက်ရမယ်ဆိုတဲ့အနေအထားမျိုးကိုအကြံပြုကြတာရှိပါတယ်ကျေးဇူးတင်ပါတယ်ရှင်အခုဆက်ပြီးတော့ဗောနော်နိုင်ငံခြားကုန်သွယ်ရေးကိစ္စကိုဆက်ပြီးတော့ဆွေးနွေးချင်ပါတယ်။နိုင်ငံတိုင်းကတခြားနိုင်ငံတွေနဲ့ကုန်သွယ်နေကြတယ်ဗောနော်။ WTO လိုနိုင်ငံတကာကုန်သွယ်ရေးအဖွဲ့အစည်းတွေမှာလည်းလက်မှတ်ရေးထိုးပါဝင်လှုပ်ဆောင်နေကြတာရှိတယ်။နိုင်ငံခြားတိုင်းပြည်တွေနဲ့ကုန်သွယ်ရေးမှာပြည်နယ်တွေရဲ့အခမ်းအနားဘယ်လိုရှိကြလဲဆိုတာကိုကျွန်မသိချင်ပါတယ်။ဆိုတော့ပြည်နယ်တွေကနိုင်ငံခြားတိုင်းပြည်တွေနဲ့ကုန်သွယ်ရေးစာချုပ်တွေဗောနော်။ဘယ်ဟို Federal အစိုးရကိုကြော်လွန်ပြီးတော့လုပ်လို့ရသလားဆိုတာပေါ့။ဒီကိစ္စကိုတော့အခင်မောင်ဝင်ဆွေးနွေးပေးစေချင်ပါတယ်။ဟုတ်ကဲ့ခင်ဗျာဒီမေခွန်းကလည်းပထမကျွန်တော်ဖြေခဲ့တဲ့မေခွန်းရဲ့အဆက်လို့ပြောရင်ရမယ်ထင်ပါတယ်အဲ့ဒါကတော့ပထမကတော့ဖက်ဒရယ်နိုင်ငံတစ်ခုကပြည်နယ်တစ်ခုကနိုင်ငံခြား
တိုင်းပြည်နဲ့ရင်းနှီးမြှုပ်နှံမှုလို့တာကုန်သမှုလို့လည်းကြောင်းကျွန်တော်ပြောခဲ့တယ်ကယ်လီဖိုးနီးယားဥပမာနဲ့အခုနောက်တစ်ခါအမေရိကနောက်ဥပမာတစ်ခုပေးခြင်းပါတယ်အခုဒီမေခွန်းဖြစ်ဖို့အတွက်ကြတော့အဲ့ဒါပါလို့ဆိုမေခွန်းကကုန်သွယ်မှုကလုပ်လို့ရတယ်ဒါပေမဲ့စာထုတ်စာတိုင်းနဲ့ပတ်သက်လာရင်ဘယ်သူကလုပ်ခွင့်ရှိလဲဆိုတာကဖက်ဒရယ်ဆိုရပဲလုပ်လို့ရတယ်နော်အဲ့ဒါကဘာကြလို့ဆိုနိုင်ငံခြားတိုင်းပြည်တွေနဲ့နိုင်ငံကစာချုပ်စာတမ်းလက်မှတ်ရေးထိုးခြင်းသည်နိုင်ငံကစာချုပ်စာတမ်းကျွန်တော်ပြောခြင်းဖြစ်ပါတယ်အဲ့ဒီမှာ WTO လို့ကမ္ဘာကုန်သွယ်ရေးဖွဲ့ချုပ်မှာလက်မှတ်ရေးထိုးခြင်းအပါအဝင်အဲ့ဒါတွေကဖက်ဒရယ်ဆိုရပဲလုပ်လို့ရပါတယ်ပြည်နယ်ကလုပ်ခွင့်မရှိပါဘူးအဲ့တော့အဲ့ဒီမှာအမေရိကန်ဖြစ်တဲ့ပြဿနာတခုကျွန်တော်ဥပမာနဲ့ပြပြခြင်းပါတယ်ကျွန်တော် screen share ထားလို့ပါမယ်ဒီမှာ Massachusetts challenges the Burmese dictators the constitutionality of selective partisan laws so the ဘောက selective partisan law ကအမေရိကန်ပြည်ထောင်စုမှာ1960နည်းလပိုင်းလောက်မှာ95 96လောက်မှာတော်တော်ခေတ်စားကြတယ်အဲ့ဒါပါလဲဆိုတော့မြန်မာနိုင်ငံမှာစီးပွားရေးလုပ်နေတဲ့နိုင်ငံသားကုမ္ပဏီတွေကိုသူတို့ကအယောင်ကမလုပ်ဘူးဆိုတော့ဥပဒေလုပ်တယ်ဟုတ်လား Massachusetts ပြည်နယ်ကလုပ်တာလုပ်တော့ဒီမှာအဲ့ဒီဥပဒေဒီအဲ့ဥပဒေအရဆိုလို့ရှိရင်မြန်မာနိုင်ငံမှာစီးပွားသောက်လို့ဥပမာတရုတ်ကုမ္ပဏီတို့ဂျပန်ကုမ္ပဏီတို့သူတို့တွေကအများကြီးပဲအမေရိကရင်းမြှုပ်နေတာအဲ့တော့အဲ့ဒီကုမ္ပဏီတွေစီကနေတော့အယောင်ကမလုပ်ဘူးဆိုပြီးတော့မှဥပဒေလုပ်တာအဲ့ဒါ selective purchasing law လို့ခေါ်တယ်အဲ့ဒီကလုပ်တဲ့ဟာကြတော့ဒါကဥပဒေနဲ့ညီလားမညီလားဆိုတော့ပြဿနာတက်လာတယ်အဲ့မော်အဲ့တော့ဘာဖြစ်လဲဆိုဒီမှာဒီကိစ္စကိုတရားရုံးလေးမှာရောက်သွားကြဒီဒီအကြောင်းကိစ္စရုပ်ထားကြတယ်ဒီမှာရေးထားတဲ့ပထမဆုံးစာပေမှာရေးထားတဲ့ဟာက1996ခုနှစ်မှာမစီချူဆာကနေပြီးတော့မှ selective purchasing law ကိုလုပ်ခဲ့အဲ့ဒီဥပဒေက1998ခုနှစ်ဇန်နဝါရီလတရနေ့မှာအသက်ဝင်တယ်အဲ့တော့တခါတနှစ်လောက်ကြာပြီးတနှစ်ခွဲလောက်ကြာအချိန်မှာ1998ဇွန်လမှာကြာတော့စီးပွားရေးလုပ်ငန်းပေါင်း580ကုမ္ပဏီ580ကနေပြီးတော့တရားစွဲတာအဲ့ဒီလောကကျွန်တော်တို့ထိခိုက်ပါတယ်ဆိုပြီးတော့မှအဓိကပြောချင်တဲ့ဟာကဒါကနော်အဲ့တော့ဘာဆုံးဖြတ်လိုက်လဲဆိုတော့ဒီမှာဆုံးဖြတ်ချက်ကအတူတူတွေပြောရရင်တော့ District Court of Massachusetts Justice Massachusetts ခရိုင်တရားရုံးကဘာဆုံးဖြတ်လဲဆိုတော့အဲ့ဒီ Selective Purchasing Law ဟာ Federal လုပ်ပိုင်ခွင့်အာဏာကိုကျော်လွန်ပြီးတော့မှကျင့်သုံးတာဖြစ်တဲ့အတွက် Unconstitutional အခြေခံတွေမညီညွတ်ဆိုပြီးတော့ဆုံးဖြတ်လိုက်တယ် So အဲ့လိုဖြစ်ရတာဘာကြောင့်လဲဆိုတော့ခုနကျွန်တော်ပြောခဲ့တဲ့ point เนาะနိုင်ငံခြားတန်းပြည်နဲ့เนาะ international law တွေကိုစာချုပ်စာတမ်းတွေလက်မှတ်ထိုးရဲ့အချိန်မှာနိုင်ငံတွေချင်းကြားပဲလုပ်လို့ရပြည်နယ်တစ်ခုကသွားလုပ်လို့မရဘူးအဲ့တော့ WTO ကို American ပြည်ထောင်စုကဝင်ထားတယ်အဲ့တော့ WTO ဒီ free trade ကိုလွတ်လပ်စွာကုန်သွယ်မှုကိုမြင့်တင်ပေးတာအဲ့လွတ်လပ်စွာကုန်သွယ်မှုမြင့်တင်ပေးတဲ့ဟာအခုက Massachusetts ရဲ့ဒီ selective purchasing law ထိုက်တိုက်တွေ့တယ်ထိုက်တွေ့ရဲ့အချိန်မှာဆုံးဖြတ်တဲ့ဟာက Massachusetts law ကြီးရှုံးတယ်နော်အဲ့တော့ဒီနေရာမှာကျွန်တော်နှစ်ခုခွဲရမယ်နော်ပြည်နယ်တွေကနေပြီးတော့မှနိုင်ငံခြားတိုင်းပြည်နယ်ကုန်သွယ်လို့ရရင်းနှီးမြှုပ်နှံလို့ရတယ်အဲ့ဒီလောက်တဲ့ဟာဒီအဲ့ Federal နိုင်ငံလက်မှတ်ထိုးထားတဲ့စီမီစီကံဘောင်ထဲမှာဖြစ်ရမယ်ပမာဏတော့အကန့်အသတ်မရှိဘူးဒါပေမဲ့အခု Massachusetts လောက်တဲ့ဟာကြတော့ Federal အစိုးရသဘောတူလက်ခံထားတဲ့နိုင်ငံကစာချုပ်စာတမ်းနဲ့ဆန့်ကျင်ပြီးဖြစ်နေတဲ့အတွက်နော်ကုန်သွယ်ကိစ္စမှာကွာရှုံးနေသွားတယ်ဒါမျိုးတွေကကျွန်တော်နိုင်ငံ Federal နိုင်ငံဖြစ်လာတဲ့ဒါဖြစ်နိုင်တယ်ကြုံရနိုင်တယ်ဒါကြောင့်အဲ့လိုမျိုးတွေပေါ့နော်ဖက်ဒရယ်နိုင်ငံတွေမှာအစိုးရတွေများတယ်လှတ်တော်တွေများတဲ့အတွက်အစိုးရတစ်ခုလှတ်တော်ကိုလုံးကျတဲ့ဥပဒေကြီးတခြားနဲ့သွားညှိရာဖြစ်တတ်တယ်အဲ့ဒီကတော့ဆုံးပြကြရတယ်ဖြစ်တတ်တယ်ဒါကုံသွဲနဲ့ပတ်သက်လို့ကျွန်တော်ဥပမာပြောခဲ့တာပါဒါကြောင့်ပြည်နယ်တွေကကုံသွဲလုပ်လို့ရတယ်ဒါပေမဲ့ဖက်ဒရယ်အစိုးရလက်မှတ်ရထားဘောင်သဘောတူညီထမ်းမှာလုပ်လို့ရတယ်ချုပ်ဖောက်ပြီးတော့ကြော်လုံးတွေလုပ်လို့မရဘူးဆိုတဲ့ဟာကိုဒီဥပမာနဲ့ကျွန်တော်ရှင်းပြချင်တာပါကြဟုတ်ကဲ့ပါရှင်။ဆိုတော့ကျွန်တော်တို့ဒီနေ့ဆွေးနွေးပွဲအတွက်နောက်ဆုံးမိကွန်းကိုမေးပြီးတော့အဆုံးသတ်ချင်ပါတယ်။အဲ့ဒါကဒီဆောင်းကကျွန်တော်ပြောခဲ့တယ်ပေါ့နော်။ Federal နိုင်ငံရေးစနစ်၊ကုန်သွယ်ရေး၊ယင်းနှုံနှံမှုအကြောင်းတွေနဲ့ပတ်သက်ပြီးတော့ပေါ့။ဒေါက်တာမမမျိုးအနေနဲ့ဖြည့်စွက်ပြောချင်တာရှိရင်ပြောပြစေချင်ပါတယ်ဟုတ်။ဟုတ်ကဲ့ပါရှင်။ဟိုကျွန်တော်တို့ခုနကဥက္ကမောင်းရင်ဆွေးနွေးထားတဲ့ဒီ trade နဲ့ပတ်သက်တဲ့ policy ကိစ္စပဲဆွေးနွေးချင်ပါတယ်။ဒီတဖြည်းဖြည်းနဲ့အခုနောက်ပိုင်းမှာပေါ့လေအထူးသဖြင့်2019လောက်မှာ Federation of Trade Policy ဆိုတဲ့အနေထားပုံစံမျိုးလေးဖြစ်လာပါတယ်။အဲ့ဒီမှာခုနကလို့ trade agreement အနေနဲ့ပတ်သက်ပြီးတဲ့ခါကျတော့အရှင်တုန်းကတော့ Federal ကစာချုပ်တွေချုပ်တယ်ပေါ့နော်။အဲ့ဒါတွေကိုကြောင်းလင်းပြီးတော့ဒါဒီတိုးချဲ့ပြီးတဲ့ခါကျတော့ရောဒါဒီ government layer တွေအားလုံးပါဝင်ပြီးတော့ဟောဒီ governmental theory အကုန်လုံးပါဝင်ပြီးတော့လှုပ်ဆောင်နိုင်
ုင်ဖို့အတွက်ဆိုတာမျိုးလေးတွေကိုလည်းပြင်ဆင်ပြီးတဲ့ခါကျတော့လှုပ်ဆောင်လာကြတဲ့အနေအထားပုံစံလေးတွေရှိတယ်။ဝင်ပြီးတဲ့ခါကျတော့ဒီပါဝင်လာကြတဲ့ပါဝင်လှုပ်ဆောင်လာကြတဲ့အနေအထားပုံစံလေးတွေလည်းပြင်ပြီးတဲ့ခါကျတော့ရှိလာကြတယ်ပေါ့နော်။အဲ့လိုဆိုတော့ policy တွေနဲ့ trade policy တွေနဲ့နိုင်ငံရေးရဲ့အပြောင်းအလဲတွေကိုပြန်လည်ပြီးတဲ့ခါကျတော့ချိတ်ဆက်ပြီးတဲ့ခါကျတော့ပါဝင်ဆောင်ရွက်လာကြပြီးတော့အချို့သောဟောဒီ European Economic Area နဲ့ပတ်သက်ပြီးတဲ့ခါကျတော့တော့ဒီညှိနှိုင်းမှုအနေထားဥစ္စာမျိုးလေးတွေအေးမှာဝင်ပြီးတဲ့ခါကျတော့ပါလာတဲ့အနေထားဥစ္စာလေးတွေနောက်ပြီးတဲ့ခါကျတော့ Free Trade Agreement တွေနဲ့ပတ်သက်ပြီးတဲ့ခါကျတော့စာချုပ်တွေထဲမှာပေါ့လေအေးပါဝင်ပြီးတဲ့ခါကျတော့ဒီအခန်းကဏ္ဍပေါ့လေအေးတကယ်ဒီပြည်နယ်များရဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီးတဲ့ခါကျတော့ Debate တွေလုပ်လာကြတာပါဝင်လာကြပြီးတဲ့ခါကျတော့ Bottom Up Approach နဲ့အေးပါဝင်ဆောင်ရွက်ဖို့ဆိုတဲ့အနေထားလေးကိုလည်းဥတီဆောင်ရွက်လာတဲ့လှုပ်ရှားမှုလေးရှိလာပါပြီလို့အဲ့ဒါကြောင့်နောက်ထပ်ပေါ့နော်ကျမတို့၅နှစ်လောက်အချိန်နေဆိုလို့ရှိရင်နော်အော်ဒီစာဒီ trade policy federation of trade policy လှုပ်ရှားမှုကြီးအားကောင်းလာတဲ့အတိုင်းအမြပြည်နယ်များရဲ့ဒီ trade policy domain မှာပေါင်းပတ်သက်မှုခံခံတာကလည်းမြင့်တက်လာတော့မယ်လို့မြင်ပါတယ်လို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ဆိုဒီကနေ့ဆွေးနွေးမှာပါဝင်ဆွေးနွေးပေးခဲ့ကြတဲ့ဥက္ကမဝင်ရောဒေါက်တာမမမျိုးကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်